အားလုံးပဲမင်္ဂလာပါ I'm Photoshop နဲ့ကြိုဆိုပါတယ်ကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းလေးက snap နဲ့ smart guide အကြောင်းလေးပြောပြပေးသွားမယ် Photoshop ထဲမှာဒီ snap နဲ့ smart guide ကအရင်ကြီးအရေးကြီးလားဆိုတော့အရင်ကြီးအရေးကြီးတဲ့ထဲမှာမပါဘူးဒါပေမဲ့အသုံးဝင်တဲ့ထဲမှာပါတယ်အဲ့ဒါလေးသိထားရင်ပို့ပြီးတော့ကိုသုံးတာအဆင်ပြေတယ်အဲ့ဒါလေးမသိဘူးဆိုရင်လည်းသုံးလို့တော့ရတယ်ဒါပေမဲ့တီးတာလောက်ထိအဆင်ပြေမှာမဟုတ်ဘူး Okay အဲ့တော့ဘာလဲဆိုတော့ပြောလိုက်အောင် smart guide ဆိုတာကအခုကျွန်တော်ဒီ keyboard ပေါ်နဲ့ control key လေးကိုဖိထားလိုက်မယ်ဖိထားပြီးသွားရင်ဒီမှာနော် Photoshop ပေါ်မှာတွားပြီးတော့မှတင်လိုက်ပြီဆိုရင်သူ့ရဲ့အချိုးအစား ratio လေးဘေးကနေပြီးတော့မှဘယ်လောက်အရွယ်ရှိပါတယ်ပြီးတော့ဘေးကနေပန်းအောင်လိုင်းလေးနဲ့ပြပေးနေတာဒါလေးဆိုရင်ကြားထဲကနှစ်ခုအကောက်ဝေးဘယ်လောက်ရှိပါတယ်ပြီးတော့အပေါ်သွားလိုက်မယ်ဆိုရင်လည်းပဲဒီလာလေးက M ဆိုတဲ့စလုံးလေးကဘယ်လိုမျိုး scale လေးရှိပါတယ်ဘယ်လောက်ကွာပါတယ်ပြပေးတယ်ဒီဘက်ဓာတ်ပုံသွားလိုက်မယ်ဆိုလို့ဒီဘက်ကကိုတုံးထားတဲ့ layer လေးနဲ့ကွာအဝေးအရွယ်စားလေးတွေညှိပေးနေတာလေးကိုသူကဒီမှာနော်အဲ့ဒါလေးတွေဒီပန်းအောင်လိုင်းလေးတွေကိုဘာလို့ခေါ်တာလဲဆိုတော့ smart guide လို့ခေါ်တာအဲ့ဒါလေးကဘယ်ထဲမှာရှိတယ်လဲဆိုတော့ကျွန်တော်တို့ view ထဲမှာဟုတ်ပြီနော်ပြီးတော့ရင် show ဆိုတာထဲမှာရှိတယ်ပြီးတော့ရင် smart guide ဆိုတဲ့ထဲမှာအမှန်ကြီးပေးတိုင်းရှိမှအမှန်ကြီးဖြုတ်တိုင်းရှိမှာမဟုတ်ဘူးအမှန်ကြီးဖြုတ်လိုက်မယ်အဲ့ဆိုရင်ကျွန်တော်ဒီမှာသွားပြီးတော့မှနှိပ်ကြည့်တယ်ဘာမှမပေါ်တော့အဲ့ဒါလေးပေါ်တယ်ဆိုရင်တော့ပို့ပြီးကောင်းတာပေါ့နော်တောင်းရတာအဆင်ပြေအဲ့ဆိုရင် snap ကပါလဲ snap ကကြတော့ကျွန်တော်တို့ဒီlayer လေးတွေတစ်ခုနဲ့တစ်ခုချိန်တဲ့အချိန်မှာအရင်အဆင်ပြေတယ်ဓာတ်ပုံလေးတွေတစ်ခုနဲ့တစ်ခုချိန်တဲ့အချိန်မှာ shape လေးတွေတစ်ခုနဲ့တစ်ခုချိန်တဲ့အချိန်မှာဒီဥစ္စာလေးပေါ့နော်ဒါလေးကိုကျွန်တော် control လေးနဲ့ click နဲ့နှိပ်လိုက်တယ် auto select ပေးထားရဆိုရင်တော့ control နဲ့သွားပြီးနှိပ်ဆရာမလိုပါဘူးနော်ဒါလေးကိုဒီမှာဘယ်တော့သွားပြီးရွှေ့လိုက်တယ်ဆိုရင်တော့ထစ်သွားတယ် okay ဒီမှာတော့ zoom ချိန်လိုက်မယ်ဒီနားလေးကိုကျွန်တော်ဒီမှာအနားလေးရောက်တဲ့နဲ့ကိုကသွားတယ်မလို့ပဲတန်းပြီးတော့ကတ်သွားတာစံနာလေးရောက်တယ်ဆိုရင်စံနာလေးကိုကွက်တိချိန်ပေးသွားတယ်ဒီစလုံးနဲ့အညီဆိုရင်အညီထိမ့်ပေးသွားတယ်အောက်နားလေးကိုသွားမယ်ဆိုရင်အောက်နားလေးကိုရောက်တဲ့နဲ့တန်းပြီးကွက်တိချိန်ပေးသွားတယ်โอเคအဲ့ဒါလေးကို snap လို့ခေါ်တာဘယ်နေရာမှာသုံးတယ်လဲဆိုတော့ခုနပြောပြခဲ့တဲ့အတိုင်းပဲကိုကlayer လေးတွေကိုအညီစီခြင်းတဲ့အခါမှာ snap လေးသုံးထားတယ်ဆိုရင်တက်တောင့်တတာပို့ပြီးတော့မှစီရလွယ်တယ်တစ်ခုနဲ့တစ်ခုရအကွာဝေးလေးတွေကိုထိမ့်ပေးတယ်တစ်ခုနဲ့တစ်ခုနဲ့ကိုကညီသေးခြင်းနဲ့ဆိုရင်လုံးဝကွက်တိအညီလေးကတ်သွားတာမျိုးဖြစ်တတ်တယ်မျက်စိအမြင်ကြတော့သူကမလုံလောက်ဘူးလေအဲ့တော့သူက snap နဲ့ smart guide ကိုသုံးတာ okay အဲ့တော့ဒီနှစ်ခုသိရပြီနော်သိရပြီဆို snap ကဘယ်ထဲမှာပါတာလဲဆိုတော့ကျွန်တော်တို့ view ထဲကဒီမှာ snap ဆိုတဲ့ထဲမှာပါတယ်ဒီမှာအမှန်ကြီးဖြုတ်ထားရဆိုရင်ခုနလေးမျိုးလေသူကထိမ့်ပေးတာမျိုးရှိမှာမဟုတ်တော့ဒီမှာဒါလေးကိုသွားလိုက်မယ် okay ရိုးရိုးလေးပဲနော်ကိုကြိုက်တယ်လို့သွားလို့ရတယ်ရိုးရိုးလေးပဲချိန်ညှိပေးတဲ့နေရာမှာသူကအာမဆိုင်တော့ဘောနော် okay အဲ့တော့ဒီနှစ်ခုသိရပြီဆိုတော့ကျွန်တော်တို့အသုံးချလို့ရရပေါ့နော်အဲ့တော့ခုနနောက်တစ်ခုပြောဖို့နှစ်ခုပြောဖို့ခြံသေးတယ်ဗာလဲဆိုတော့ပထမတစ်ခုကကျတော့ကျွန်တော်တို့ smart guide ရဲ့အယောင်လေးကိုချိန်ပေးလို့ရတယ် okay smart guide ရဲ့အယောင်လေးကိုချိန်ပေးလို့ရတယ်ဆိုတော့ဒီမှာနော် show ထဲမှာဒီမှာ smart guide မှာပေးထားလိုက်အခုဘာအောင်ပေါ်တာလဲဆိုတော့ကျွန်တော်တို့ဒီမှာပန်းစီအောင်လေးပေါ်တယ်သူကဘယ်ကိုသွားပြီးတော့မချိန်ရမလဲဆိုတော့ edit ထဲကိုသွားမယ်သွားပြီးတော့ in preferences ထဲကိုသွားမယ် preferences ထဲမှာဝေးဒီမှာနော် guide gradient and slide ဆိုတဲ့ထဲမှာအဲ့ထဲကိုကျွန်တော်ဝင်လိုက်မယ်ဝင်လိုက်တဲ့ဆို box လေးတစ်ခုကြာလာမယ် box လေးတစ်ခုကြာလာတဲ့ထဲမှာဒီမှာတော့ guide ဆိုတဲ့ထဲမှာ smart guide ဆိုတဲ့နေရာလေးမှာဒီမှာမကြမ်းသားအောင်ဖြစ်နေတယ်အဲ့ရနေပြီးတော့ကျွန်တော်တို့ကဒီမှာနော်ဒါလေးချိန်လိုက်မယ်ချိန်သဘောကျပြီဆိုရင် okay ပေးလိုက် okay ပေးလိုက်တယ်ဆိုရင်ဒီမှာအယောင်လေးတွေသူနဲ့သက်ဆိုင်တဲ့အယောင်လေးတွေချိန်သွားပြီ okay အဲ့တော့ color ချိန်ပေးလိုက်ရတယ်အဲ့တော့ဒါကဟိုပေါ့နော် edit ထဲက preferences ထဲကသွားတာအဲ့လိုမျိုးမသွားဘဲနဲ့အမြန်သွားခြင်းနဲ့ဆိုလို့ပဲကျွန်တော်တို့တလန်းတော့ရှိတယ်အဲ့ဒါကဘယ်ကနေသွားမလဲဆိုတော့ဒီမှာနော်ဒီမှာ ruler လေးပေါ်မှာကျွန်တော်တို့ double click နှိပ်လိုက်တဲ့ box လေးတစ်ခုကြာလိုက်မယ် preferences box ပါပဲဒါပေမဲ့ तू ကတော့ unit and ruler ရဲ့ဟိုပါပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်ထည့်သွားမလဲအောက်ထည့်ကိုတစ်ချက်နှိပ်လိုက်တယ်ဆိုရင်ခုနနေရာကိုရောက်သွားမယ်ရောက်သွားပြီဆိုရင်ကျွန်တော်တို့ဒီမှာ smart guide မှာကြိုက်တဲ့ color ပြန်ချိန်ပေးလို့ရတယ်ပြီးတော့ရင် okay ပေးလိုက်ဒါဆိုအဆင်ပြေလိမ့်မယ် okay ဒါကတစ်ခုပြီးသွားတယ်နောက်တစ်ခုဘာပြောချင်တာလဲဆိုတော့တစ်ခါကျတော့ကျွန်တော်တို့ကဒီ layer လေးတွေကိုသွားပြီးသုံးတဲ့အချိန်မှာလေဟို quality မဖြစ်ဖဲနဲ့မလိုအပ်ဖဲနဲ့ထိန်းနေတာမျိုးရှိတတ်တယ်ဥပမာကျွန်တော်ကဒီအကွာဝေးလောက်ကိုထားခြင်းနဲ့ဒါပေမဲ့သူကကျတော့ဒီမှာပဲရက်နေတယ်ပြီးတော့ဒီကိုလက်ပြီးတော့မကတ်သွားတယ်ပေါ့နော်အဲ့လိုမျိုးကိုလိုချင်တဲ့အကွာဝေးနဲ့အတိအကျဖြစ်မနေဘူးဆိုရင်အရေးဘာလုပ်လို့ရလဲဆိုတော့ zoom ချဲလိုက်ပါချဲ့ပြီးသွားရင်ကျွန်တော်တို့ arrow လေးနဲ့လိုအပ်တဲ့လောက်လေးအတိအကျတိုးပေးလို့ရတယ်အဲ့ဒါမှအတိအကျဖြစ်မနေဘူးဆိုရင်တော့ကျွန်တော်တို့ဘယ်ကိုသွားမလဲ view ထဲကိုသွားမယ် view ထဲကိုသွားပြီးသွားရင် snap လေးမှာတစ်ချက်လေးဖြုတ်ပေးလိုက်ပါ okay ဟုတ်ပြီနော်သုံးတာကတော့ကောင်းတယ်ဒါပေမဲ့တချို့အခြေအနေလေးမှာနည်းနည်းလေးကတိကတ်လေးဖြစ်တတ်တယ်အဲ့လိုအခြေအနေဆိုရင်တော့ဖြုတ်ပြီးတော့မှသုံးပေးလို့ရတယ်အဲ့ဆိုရင်ကျွန်တော်ဒီနေ့ပြောပြခဲ့တဲ့အကြောင်းလေးက snap နဲ့ smart guide အကြောင်းလေးသူက
layer လေးတွေကိုအညီဖြစ်အောင်လို့ထိန်းပြီးတော့မှရွှေ့ပေးတယ်တစ်ခုရဲ့အကွာအဝေးကြားမှာလည်းပဲဖော်ပြပေးတယ်အချို့အစားလေးလည်းဖော်ပြပေးတဲ့အကြောင်းလေးတွေ okay အဲ့တော့ကျွန်တော်ပြပြခဲ့တဲ့အကြောင်းလေးကအဆင်ပြေမယ်ထင်ပါတယ်အားလုံးပဲအဆင်ပြေပါစေကျေးဇူးပါ